မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှုသွားဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれရှေ့တော်၌မျက်နာရတော်သူဆိုတဲ့ကောင်းစဉ်နဲ့ထွက်မြောက်ခြင်းအခန်း33အငယ်9နဲ့23ကိုဆင်ခြင်သွားခြင်းပါれအငယ်73မှာတို့ဖြစ်၍အကျွန်ုပ်သည်ရှေ့တော်၌မျက်နာရလျင်မျက်နာရကြောင်းကိုအကျွန်ုပ်သိပါမည်အကြောင်းကိုရောဤလမ်းကိုပြတော်မူပါဤလူမျိုးသည်ကိုရောဤလူဖြစ်ကြောင်းဆင်ခြင်တော်မူပါအကျွန်ုပ်တောင်းပန်ပါဤဟုထာဝရဖျားအားလျှောက်ဆို၏မောရှေဟာဘုရားသခင်ရှေ့တော်မှာမျက်နာရတဲ့သူဖြစ်ပါတယ်ဘုရားသခင်ရှေ့တော်မှာမောရှေဘာကြောင့်မျက်နာရတာလဲဣတိလလူမျိုးတွေကိုဤချစ်ကြုံအဖြစ်ကနေရွေးနှုတ်ခြင်းမှာအသုံးပြုဖို့အတွက်မောရှိကိုရွေးကောက်ခဲ့ခြင်းဖြစ်တယ်လို့မောရှိကလည်းပဲဘုရားသခင်ရဲ့အလိုတော်ကိုနာခံအသက်ရှင်ခြင်းနဲ့အတူဘုရားသခင်နဲ့တည်ကျွမ်းစွာအသက်ရှင်ခဲ့တဲ့အတွက်ကြောင့်ပဲဖြစ်ပါလေမျက်နာရတဲ့အတွက်လည်းဘုရားသခင်ရဲ့ရှိတော်မှကိုဝင်ခွင့်ရပြီးတော့မှဘုရားသခင်နဲ့အဆွေခင်ပွန်းခြင်းတွေ့ဆုံတယ်လို့မျိုးတွေ့ဆုံခွင့်ရပါတယ်အဲ့ဒီလိုမောရှိနဲ့တွေ့ဆုံတဲ့အခါမှာဂရိတော်ထာယာခန္ဓာပြည်ကိုသွားတဲ့လမ်းမှာဘုရားသခင်ကိုယ်တိုင်မလိုက်ဖ ೇನೆ မတိတဲ့ဘုရားသခင်ရဲ့တမန်လမ်းပြနေတာထက်ဘုရားသခင်ကိုယ်တိုင်အတူပါရှိဖို့ဘုရားသခင်ဂရိတော်ကိုအမိပြုရမှမောရှိကတောင်းပန်တောင်းဆိုပါတယ်အဲ့ဒီလိုတောင်းပန်တောင်းဆိုခြင်းကတော့ထမြောက်ကျမ်းအခန်း33အငယ်73မှာပြောထားတဲ့အတိုင်းပဲကိုရောရှိမှမျက်နာရတယ်ဆိုတာသိရဖို့ဂရိတော်ထာယာပြည်ကိုသွားတဲ့လမ်းမှာကိုရောအတူပါရှိဖို့မှလမ်းပြတော်မူပါဣတိလလူမျိုးဟာကိုရောရဲ့လူမျိုးဖြစ်တယ်ဆိုတာဆင်ခြင်းပြုမှတောင်းပန်ပါတယ်ဂရိတော်ထာယာပြည်ကိုသွားရလမ်းမှာအတူပါရှိနေခြင်းအပြင်မျက်နာရချောင်းသိဖို့တောင်းပန်ပါတယ်ဘုရားသခင်ကလည်းမောရှိတောင်းပန်တဲ့အတိုင်းအဖြေပေးခဲ့ပါတယ်အဲ့ဒီလိုအဆွေခင်ပွန်းလို့တွေ့တဲ့အခါမှာကိုရောဘုန်းကိုပြပါလို့မောရှိဆိုတဲ့အခါဘုရားသခင်ရဲ့မျက်နာကိုမမြင်ရပေမဲ့လေဘုရားသခင်ရဲ့ကောင်းမွန်ခြင်းရှိသမျှမောရှိရှိမှရှိမယ်မောရှိရှိမှထာဝရဘုရားရဲ့နာမတော်ကြွေးကြော်ခြင်းရှိမယ်ဂျေစုပြုတနာခြင်းခံရမယ်ဘုရားသခင်ရဲ့ဘုန်းတော်ကိုအဲ့ဒီအရာတွေအားဖြင့်ဖော်ပြနေပါတယ်အခုကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာလည်းပဲဘုရားသခင်ရဲ့အလိုတော်ကိုနေ့စဉ်ဝန်ခံအသက်ရှင်ခြင်းအားဖြင့်ဘုရားသခင်ရှိမှမျက်နာရဖို့ပြုကြရမှာဖြစ်တယ်သခင်ယေရှုခရစ်တော်တဖန်ပြန်ကြွလာတာပဲဖြစ်ဖြစ်ကြွလာချိန်လူနေသေးတဲ့အချိန်မှာပဲဖြစ်စေကျွန်တော်တို့နိုင်ငံစစ်အာဏာရှင်စနစ်ဆိုးကနေပြီးတော့မှလွတ်မြောက်ကြဖို့လိုပါလေဘုရားသခင်ရှိတော်မှာမျက်နာရတဲ့သူတွေတောင်းပန်နေခြင်းအပြင်မြန်မာပြည်မှာဘုရားသခင်ရဲ့ဘုန်းတော်ကိုမြင်ရဖို့ဆုတောင်းနေဖို့လိုအပ်ပါတယ်မျက်နာရတဲ့သူတွေတောင်းပန်ခြင်းအပြင်ကျွန်တော်တို့ရှေ့မှာရှိတဲ့မြန်မာပြည်ကြီးစစ်အာဏာရှင်စနစ်ဆိုးရဲ့နှိပ်စက်ညှဉ်းပန်းခြင်းတံတွေကလွတ်ပြီးတော့မှဘုရားသခင်ရဲ့ကောင်းမွန်ခြင်းရှိသမျှနဲ့ပြည့်စုံပါစေ။မြန်မာပြည်ကြီးမှာထာဝရဘုရားသခင်ရဲ့နာမတော်သခင်ယေရှုခရစ်တော်အဖင်ကြွေးကြော်ခြင်းရှိပါစေ။မြန်မာပြည်ကြီးစာတန်ရဲ့လက်စားခြင်းအမျိုးမျိုးကကင်းဝေးပြီးတော့မှဘုရားသခင်ရဲ့စစ်မှန်တဲ့ကြီးစုပြုခြင်းတနာခံရခြင်းအဖင်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားခြင်းရှိပါစေ။ကြာနာဆင်ခြင်ခဲ့သူအလုံးအပေါ်ဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆော့အပ်ပါသည်